ဓမ္မသံဃာဆရာတော်ဘုရားကြီးဤစည်စိမ်ညွှန်ကြားမှုဩဝါဒကိုခံယူ၍နိုင်ရဲ့နိုင်ငံမိနေတရားစံမတော်၏ပြည့်မြောက်ရေးအတွက်ဘုဂုံယသနာတရားစင်နှင့်လုပ်ငန်းစဉ်ပြန်ပွား၏ဓမ္မသံဃာသာသနာ့ကဘိမဝေယဝစ္စာအလုံးစုံသောလူချင်းမင်းများမှဥဆောင်၍လာစဉ်ဒီဘက်ကဘုဒ္ဓလဒါနာသာသနာပစ္စယလောကအသင်ဝင်လူရှင်များနဲ့တိကျဓမ္မဒါနာကုသိုလ်ရှင်သီသီတို့ပစ္စယလောကကိုခံယူကဝေယဝစ္စာလူငယ်မောင်ငယ်ပေါင်းတို့၏လောအာဒါနာကိုခံယူလျက်ဝါရဝပကာလနှစ်စင်မပြတ်စည်ရင်ချင်းပါပြုလုပ်အပ်သောဓမ္မရန်သည်ထောက်ကူပြုသစ္စာဓမ္မတမင်22ချိန်မြောက်ဓမ္မရန်သည်ဘုဂဝိပဒနာ5ရက်မိရေတရားစကံဝေကြီးဤယနေ့5ရက်ပြည့်မြောက်သောအောင်ပွဲနေ့5ရက်ပြည့်မြောက်သောအောင်ပွဲနေ့၌အမြတ်ဆုံးသောတရားဝေမတ်တီအလူတော်တို့လူတိုင်းများတဲ့ပါရမီရှင်ကုသိုလ်ရှင်ကြီးများတို့ရှုတော်မြတ်နေ့ဦးဝင်သိမ့်တော်အင်းမြတ်တန်တာသမီးကြီးမြင့်မြတ်ပို့အိမ်သမီးငယ်ဝိစေလနိုင်မိသားစုတို့မှာဓမ္မပူဇာမတ်တီလူတော်ပြည့်လူတော်ငယ်ကျန်ငါသိန်းကွလွန်တို့ဘုံမူကြီးဦးလာမြေတိုင်းကိုအောင်ဒီဇာမြင့်တော်ကြီးဆိုရင်ဒေါ်ဆန်းဆန်းဝေသမီးမတ်ကြီးမြာလာမြေတာထောက်တာကျော်စေရာမြေမပန်းဤတွေမြေအိမ်မရီမွေမိသားစုအမတ်ရှင်မြင်းသောခါဝေအဝေဒာလံတော်တော်ရန်ကင်းမြို့နယ်ရန်ကုန်မြို့မှရောင်နှံပြည်သာကြီးလက်ကုံမြို့နယ်ဗရဲဘုံစုသာယာဘုံချင်းရွာဓမ္မရန်သည်ဘုဂဝိပဒနာဤသာကျောင်းတိုက်ကြီးအတွင်၌တိဆောက်ဆက်နေသောရေစင်ရတန်းဆက်ဆက်ယုံအလူတော်ဖြင့်ပရမချင်းသိမ့်တရာချင်းနဲ့ဒုတိယအခြင်းပြ3200ကျက်နဲ့အတူမေလာမကေဝန်တဲ့လမ်းမကြီးခုနှစ်ပေပတ်လေကုလမတူနှစ်ချက်လိုလိုပြလူတော်ငွေကျက်2300တို့ကိုသရဝိမိညာရှိလေးကလူတန်းသမှုပူဇော်ကြခြင်းဖြစ်ပါတယ်ဒီဝါရီမရှင်ကုသိုလ်ရှင်များနဲ့အတူရဝေယနေ့ကနေမိတရားစကဝင်တရားအတော်တရားနာကြောလာကြကုန်သောဆွေတော်မျိုးတော်အပေါင်းတို့အားဥဒမြာကျေးဇူးဆက်ဝါကြပြီတရားတော်ကနေရနာဘကတန်ယုတ်မာတိတော်ပရိစ္ဆသမုပ္ပါဒခန်းနဲ့ခန္ဓာဘကတန်ယုတ်ပါဠိတော်သစ္စာတန်ယုတ်ပါဠိတော်ဓမ္မသင်္ကတိပါဠိတော်နဲ့မဟာသရိပဌာနာသောဝိသောရိမပါဠိအတာတာလူကိုခြေခံ၏ကျေးဇူးဆက်ဝါကြအပ်သောအရှုခံနဲ့အရှုဉာဏ်သင်္ဍေယအမတ်ငါတရားတော်ဣရိယတော်မြကြီးကိုမောရမနာချက်ချသိမိမှာတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကဒေါတာသဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး၏ဂုဏ်တော်ကိုအာယုံပြု၍နမောတတသုံးခြင်းဖြင့်ရှိခိုးပူဇော်ကရောနိုင်ကြပေါင်းစုနမောတတဖြစ်နေသောကြောင့်ဆရာတော်ဘုရားကြီးငါတိကုန်တော်မူခဲ့သောမူလနမယလင်္ကာဆောင်ပုဂ္ဂိုလ်ညီညာဖြတ်ပြရုပ်ကုသိုလ်ပင်ဒ
တရားဝယ်ဆက်လိုက်ကြရအောင်ဘုရားမြတ်ဗျာဧသာမေဟုဧဟုတေဝါဧဟာသနဗာဧဟုယာမိသုံးပါးဧသာနေရကုလာဝေသုံးပါးနိကာလသုံးပြာရှင်ယာနေစေဣရှိဝေဟုအလွေကျမ်းမဣစေအတိချက်ကရလဒောဝိရိယပုံဖြင့်စိတ်ချမ်းသာလို့တိုင်းဘေဟောကြားလက်တန်သောတရားဓမ္မများကိုအာယုဒဝါစိတ်မသွောပဲဆက်လက်နိုင်မသန့်နိုင်ကြပါပြီ။အားလုံးယောဂီအပေါင်းသူတော်ကောင်းတို့ယောဂီတို့စင်တို့ဒုက္ခကတိချုံကြီးရာဖြစ်တဲ့မြတ်နိဗ္ဗာန်ကိုရှောင်လန်းတဲ့နေရာမှာကာယ ानु ဘသနာတတိပဒံဝေဒနာ ानु ဘသနာတတိပဒံစိတ်ာ ानु ဘသနာတတိပဒံဓမ္မာ ानु ဘသနာတတိပဒံဆိုပြီးတော့တတိပဒံ၄မျိုး၄စာရှိတဲ့ထေကဘုရားရှင်တော်မြတ်ကြီးတို့တော်ကြာတဲ့အနန္တကျေးဇူးတော်ရှင်ဘုရားတော်မြတ်ကြီး၏ကိုယ်အနိဒိယကိုခံယူပြီးတော့ဒါသရောလို့ဦးဇင်းတို့ရဲ့ကျေးဇူးတော်ရှင်ဓမ္မရန်သီဆရာတော်ဘုရားကနေပြီးတော့ညနေပိုင်းညနေပိုင်းညနေပိုင်းမှာဟောနေတဲ့ဝေဒနာနုပတ္တနာတတိပဒံဒီတော့ဦးဇင်းတို့ဝေဒနာနဲ့ပတ်သက်လို့ရှုတဲ့နေရာမှတ်တဲ့နေရာမှာဇေယိုင်းနဲ့ကမ္မဋ္ဌာန်းနဲ့ချိန်ကြည့်မယ်ဆိုရင်တော့ဒါကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီးကတော့ဇေယိုင်းနဲ့လေယောစွာကမ္မဋ္ဌာန်းပြရဖို့ဆိုတဲ့တရားလေးမှာပြော23:61 တို့နောက်24:61တို့မှာလည်းတော့ဆရာတော်ဘုရားကြီးကဒီမဟာသတိပ္ပံပါဠိတော်နဲ့ပါဠိအတာပဌာနောက်ဝိသုဒ္ဓိမတ်ဝိသုဒ္ဓိမတ်မှာလာရှိတာတွေကိုခြေခံထားပြီးတော့ဘယ်လိုဆရာမျိုးရှိတဲ့ပုဂ္ဂိုလ်ကဝေဒနာ ानु ဘသနာကိုရှုရမလဲလို့ဆိုရင်ဉာဏ်ကလည်းထက်တယ်ဉာဏ်ကတော့ထက်ပါတယ်တိုင်းမဲ့လောဘစိတ်အားကြီးတဲ့ပုဂ္ဂိုလ်ဝေဒနာကိုရှုရတယ်။ဘာကိုရှုရလဲ။ဝေဒနာရှုရပါဘူး။ဝေဒနာရှုကံပေါ့လေနော်။ဆိုတော့ဇယိုင်းရဲ့ကမ္မဋ္ဌာန်းအိမ်မှာပြတဲ့နေရာတည်းတော့တိကျဝေဒနာခံရတော့အတည့်ရဲ့9ရက်တလ60လို့7ရက်တလ60လို့မှာကြတော့ဝေဒနာဇယိုင်းနဲ့ပတ်သက်တာတိကျဆရာတော်ရဲ့ဟောပေးထားတယ်။ဒါရောဒီနေရာမှာဒီဇယိုင်းရဲ့ကမ္မဋ္ဌာန်းဘောဓိမြာကျတော့ကာယ ानु ဘသနာကျတော့ကိလေသာထူတယ်ဉာဏ်ကလည်းထိုင်တယ်ဆိုရင်ကာယ ानु ဘသနာရုပ်အရှုခံတရားတွေပဲရှိပေါ့။ဒါနောက်တစ်ခါဒိဋ္ဌိစရာဉာဏ်ကလည်းထိုင်တယ်ဒိဋ္ဌိစရာအာကြီးတယ်ဆိုရင်တော့စိတ်ဓာ ानु ဘသနာကိုရှုခိုင်းတာ။ဝေဒနာရှုမဲ့ယောဂီကျတော့ဘယ်လိုလဲဆိုရင်တော့ဉာဏ်ကတော့ထက်တယ်။ဒါပေမဲ့လိုချင်ရခြင်းကိုအာကြီးတယ်လောဘစိတ်ရဲ့အာကြီးတာ။ဘုဓမ္မ ानु ဘသနာကျတော့အာလုံးနဲ့မတူတော့သွားကိလေသာကလည်းပါတယ်။ဉာဏ်ကလည်းထက်တယ်ဆိုရင်အဲ့တော့ဓမ္မာနုပတ္တနာရှိပါ။ဘာရှိရမလဲ။ဓမ္မာနုပတ္တနာ။ဒါတော့လူ့ရှင်သင်နေတဲ့ဝိရဏနုပတ္တနာကျတော့ဉာဏ်ကတော့ထက်ပါလေ။ဒါပေမဲ့လောဘစေရိုက်အာကြီးတယ်။ဒါဆိုရင်ဝိရဏနုပတ္တနာတတိပဒံ။ပြောပါရင်လေ။ဝိရဏနုပတ္တနာတတိပဒံ။အဲဒါနဲ့ပတ်သက်လို့ဘုရားကဥစဉ်လို့ဗျာမင်းကြီးကဗျာရှင်ဘုရောမကြီးလာပြီးတော့ရှောက်တဲ့ခါကျတော့တဏမနဒိဋ္ဌိကိလေသာတွေအင်မတန်ပေါင်းများတဲ့ပုဂ္ဂိုလ်ဘာရှုရမလဲဆိုတော့တဏမနဒိဋ္ဌိကိလေသာတွေရဲ့ချုပ်ကြောင်းကိုဟောပြပါဗျာဆိုတော့ဗျာရှင်ဘုရောမကြီးအဲ့ဒီမှာတိုက်ရိုက်မြင်ပြတာဝေဒနာရှုတဲ့အကြာရေဘာရှုရလဲဝေဒနာရှုပါဗျာအဲ့ဒါချင်းတို့ရှင်ဘုဇာတော်ဗျာကြီးကဆရာတော်ဗျာကြီးဟောခဲ့တဲ့တရားတွေကတရက်၂လ60တခုနှစ်မှာကျတော့ဒါကြောင့်မင်းကြီးကမေးပြီးတော့ဗျာရှင်ဘုရားမကြီးဖြေချခဲ့တဲ့ဒါဝတ်ချီခံပြီးတော့ပတ်ပင်စချုပ်ရန်ဝေဒနာနုပတ္တနာရှုပွားနည်းဘဝိသဆိုတာတဏမာနတိတိပိလိတာလေးဒီတော်ရရဲ့ချုပ်ရတဲ့ဝေဒနာနုပတ္တနာရှုပွားနည်းဆိုပြီးတော့ဆရာတော်ကြီးခေါ်ခဲ့
။ဒါမင်းရဲ့သတော်ကောင်းလို့ဆိုလို့ကျေးဇူးဆက်ပေးတာကမဲ့ခင်ဖောင်ပြင်မရဏယူပြီးကာဝေးရေးချေတော့2ရက်2လ60တက်။ဒါကမဲ့ခင်ဖောင်ပြင်မရဏယူပြီးကာဝေးရေး။ဒီလိုဝိရဏဘက်နဲ့ပတ်သက်လို့ဆရာတော်ပြန်ကြီးကဒီတိကျလေးတွေကိုဆက်လို့လိုက်ပြီးတော့နာကြည့်နာကြည့်ပူဇော်ကြည့်တဲ့အခါကျဒါလေးတွေဝိရဏတွေလက်လန်းပြီးတော့တော့ဆင်းလို့ပူဇော်ခဲ့တာလည်းအစားလေးမှတ်ထား။အဲ့မှာပြီးတော့ကိုယ့်ရဲ့ကိုယ့်ရဲ့ဘုရားနာတော့ဒီဒိတ်လေးနေပြန်ပြီးတော့နာယူပူဇော်လို့မရဘူးလားမရပါဘူးဗျာဒါတော့ဝိရဏဝိရဏတိချဝိရဏခံလေးနေနော်ဝိရဏနဲ့ပတ်သက်တဲ့တရားလေးကိုအစနေ့ကဟောခဲ့တာကတော့12ရက်9လအဲဒီတော့က59ခုနှစ်တော့နော်အဲကိုယ့်ရဲ့12လ59နော်ကိုယ့်ရဲ့12လ59မှာကျတော့အဲဝိရဏ6မျိုးတရားတော့အဲ့မှာဟောခဲ့တာနော်ဒါကြလေးတွေကဘယ်လိုလဲပြန်လည်ပြီးတော့နာပြီးနာပြီးတော့လေ့ကျင့်နောက်950ရှိတော့9 3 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 9 3
ထုတ်ထွက်တာရှိတယ်။ဒါတော့ဝေဒနာနဲ့ပတ်သက်လို့ဝေဒနာအကြောင်းကိုထပ်ဆင့်သိရမှာပါတော့သတော်လို့ဆိုလို့ဝေဒနာကမြို့တော်ရှိတဲ့ကတပေကျစေတတ်တဲ့ဝေဒနာရှိသေးတယ်ဝေဒနာကနော်။အဲ့ဒါဆရာတော်လည်းကတရက်261ခုနဲ့ပါဒီလိုလို့ဆိုလို့ပပိတာချုံရဝေဒနာဥပဒနာရှိွားဒီတရားတွေမှာဟောတာကဖြစ်တော့ဖြစ်နေတာတော့ဝေဒနာတွေကဒါတော့ဝိညာဉ်ကကြည့်လိုက်တော့သောမနတဝိညာဉ်ကလည်းနှစ်မျိုးရှိတယ်။နံပါတ်၁ကဒါအပေကျတည်တဲ့ဝိညာဉ်။ဒါကနံပါတ်၂ကတော့အပေမကျတည်တဲ့ဝိညာဉ်။ပြောမယ်ဆိုရင်အပေကျစေတတ်တဲ့သောမနတ။အပေမကျစေတတ်တဲ့သောမနတ။ဒီလိုပါပဲသောမနတကလည်းနှစ်မျိုးရှိတယ်။အပေကျစေတတ်တဲ့သောမနတအပေမကျစေတတ်တဲ့သောမနတ။နောက်ဥပ္ပခါလည်းနှစ်မျိုးပြန်ဖြစ်သွားတယ်။ဒီလိုဘုရားဒီလိုကလည်းအပေကျစေတတ်တဲ့ဥပေက္ခာအပေမကျစေတတ်တဲ့ဥပေက္ခာဒါဝေဒနာနဲ့ပတ်သက်လို့ဒီနေရာကျတော့6မျိုးပြန်ပြရတယ်နော်ဝေဒနာကိုဆင်းလို့ဩကေတာဒုက္ခဒုက္ခဥပေက္ခာ3မျိုးရှိတယ်နောက်ဒုက္ခဒုက္ခသောမနတသောမနတဥပေက္ခာဆိုတော့5မျိုးရှိအောင်နေရှိနေတယ်ဒီလိုတစ်ဆင့်ချင်းမယ်ဆိုရင်ပြည့်တဲ့6ယောက်တွဲတဲ့3ယောက်အိမ်တဲ့3ယောက်ဆိုတဲ့ဝေဒနာ12မျိုးရှိဝင်ရှိဝင်ရှိွက်တည်းရှိတယ်ဒီနေရာမှာကျတော့တော်တော်ဝေဒနာကိုပြန်လည်ပြီးတော့6မျိုးပြန်ပြတာ6မျိုးကြောင့်ဒီသောမနတမှာ2မျိုးခွဲပါတယ်ဒေါမနတမှာ2မျိုးခွဲပါတယ်နောက်တော့ဒီဘက်ကဥပိ္ပခာမှာ2မျိုးခွဲပါတယ်ဒါကြောင့်ဒီဘက်ကဥစဉ်တော့နံပါတ်1ကတော့အပေကျစေတတ်တဲ့သောမနတပြောရရင်လေအပေကျစေတတ်တဲ့သောမနတသောမနတဆိုတာကဝန်တာခြင်းပျော်ရွှင်ခြင်းပြောရရင်လေဝန်တာခြင်းပျော်ရွှင်ခြင်းဝန်တာတဲ့သဘောတရားကိုခံစားတာဒီလိုဒီဘက်ကပျော်ရွှင်ရတဲ့သဘောတရားလေးတွေဖြစ်နေတာဒါလေးကိုခံစားတာဝမ်းသာခြင်းနဲ့ဝမ်းသာစရာအောင်တဲ့ပြီးတော့ဝမ်းသာခြင်းနဲ့ခံစားပျော်စရာအယုံလေးနဲ့ပျော်စရာလေးပေါ့နော်အဲဒါလေးကိုအစလို့သောမနတဆိုတာကသောမနတဝိရဏသောမနတဝိရဏဆိုတော့ဖြစ်တော့ဖြစ်နေတာပဲဒီဘက်ကသောမနတပျော်တာကပျော်တာကနှမျိုးရှိတယ်ဒီဘက်ကအစလို့အပေကျစေတတ်တဲ့ပျော်ရွှင်ခြင်းနဲ့ဒီဘက်ကအပေမကျစေတတ်တဲ့ပျော်ရွှင်ခြင်းကိုသုံးရတာဒါကြောင့်အပေကျစေတတ်တဲ့သောမနတဆိုတာကအမေမိနေတဲ့ရက်ဆက်လုံးလုံးမိတဲ့တာရဲသမီးရဲ့စီးပွားရေးရေးတွေကရေးတယ်အလုံးအစဉ်ပြေနေပြီဆိုရင်ပျော်ရွှင်တာပဲเนาะအဲ့ဒီပျော်ရွှင်နေကတော့ဦးဇင်းတို့ဓမ္မနိဗ္ဗာန်ကကြည့်မယ်ဆိုရင်အဲ့ဒါအပေကျစေတတ်တဲ့သောမနတပျော်ရဲလေအပေကျစေတတ်တဲ့သောမနတအဲ့တော့ပြောတာကျေးဇူးတော်ရှင်ဝုဆရာတော်ရဲ့တက္ကရာဦးလောက်ကိုခွင့်ရတော့ပြုံးခြင်းမတန်မဲနဲ့မပြုံးနဲ့တော့တာပြုံးသမီးပြုံးဆွေပြုံးမျိုးတော့အယောင်ပြုံးဒါတွေဆင်ပြီးလို့ပြုံးနေတာခင်ဗျအဲ့ဒါပြုံးခြင်းမတန်သေးဘူးဆရာလေးရေနော်အဲ့ဒါပြုံးရင်မတမ်းမနဲ့ပြောရင်တော့ပြောလို့သွားလိမ့်မယ်ပဲလေးပါတယ်အဲ့ဒါသောမနတဝိညာဉ်ကဒါကတူတော်ကောင်းလို့အစမြဲမဖြစ်ကောင်းတဲ့သောမနတဝိညာဉ်လို့လည်းသုံးလို့ရတယ်နော်ဒါဟိုနေ့ရောက်တဲ့တည်းမှာပါတယ်မဖြစ်ကောင်းတဲ့သောမနတဝိညာဉ်ကအပေကျစေတတ်တဲ့သောမနတဒါဘယ်စိတ်လေးပဲပေါ်လာပေါ်လာဘယ်ဝိညာဉ်လေးပဲပေါ်လာပေါ်လာတာချက်လာရှုတာဒါရှုကံလို့သိတယ်ဆိုရင်တော့တူတော်ကောင်းလို့အပေလေးပါတော့သွားကြလို့တော့ပေါ့ဗျာနော်ခန္ဓာဘောဘာရောက်ပါလဲခန္ဓာဘောပါလဲဒါလည်းတစ်ခါတည်းသိရမှာလားကျင်ကျင်သိရမှာလားကျင်ကျင်သိရပါဘယ်သိုံနဲ့ရမှာလားဖြစ်ပြနေရမှာလားကျင်ကျင်သိရပါဘယ်မြေုံနဲ့ရမှာလားဘုံအောင်လိုက်မှာလားဘုံအောင်လိုက်ပါဘုံနဲ့ဘုံယုံနဲ့ရမှာလားစောင်းအောင်လိုက်မှာလားစောင်းအောင်လိုက်ပါအဲ့တော့တပ်ပြသင်္ခါရနိစ္စယတာပညာပတိအတ္တနိဗ္ဗာန်တုတ်ကိုအတ္တမဟုတ်ဘူးတုတ်တရားနဘယ်လေဥရိယဝိယဖြစ်ပြနေအောင်ကြိုးစားနံပါတ်1ကနိဗ္ဗာန်ဉာဏ်ဖြစ်ပြမောအောင်ကြိုးစားရတယ်။နံပါတ်3ကဖြစ်ပြဆုံးမြင်အောင်ကြိုးစား။အ
အဲ့လိုမြင်အောင်ကြိုးစားလိုက်တဲ့အခါကျတော့တရားလေးရှိမှန်ရင်ရှိမှန်ရင်နဲ့အတရားနဲ့ပဲဒီဘက်ကတရားနိုင်ရင်နဲ့ပြောတယ်တရားရှိမှန်ရင်နဲ့ပြောတယ်အတရားစာပေဘက်နေနဲ့ပြောတယ်အတရားဓမ္မတွေဒီဘက်ကအောင်စင်းလို့ပြောနေပြီဖြစ်ပြမဲ့ဖက်ပြီးတော့စိတ်ထဲမှာငြင်းချမ်းပြီးတော့စိတ်ထဲမှာငြင်းပြီးတော့အဲ့ဒါတရားနဲ့ပြောတာကြတော့ဒါကအပေမကျစေတတ်တဲ့တောမနတ်တာပြောရရင်လေဖြစ်ကောင်းတဲ့တောမနတ်တာပြောရရင်လေဖြစ်ကောင်းတဲ့တောမနတ်တာဒါယင်းသမီးရဲ့စီဝါရဲ့ငါးပြအာယုကာမောတရားတွေနဲ့ပြောနေတာကတော့အပေကျစေတတ်တဲ့တောမနတ်တာဒါနည်းမဖြစ်ကောင်းတဲ့တောမနတ်တာဒါတောမနတ်တာနှစ်ချက်ရှိတယ်နော်ရမ်းပြောလို့မရဘူးနော်ဒါဆရာတော်ပြည့်ကြောင့်ဒီတော့တရားနှစ်လား60တခုနဲ့မှာပတ်မယ်စာချွင်ရင်ဝေဒနာဥပဒနာရှုပွားနေတရားတော်ဆိုပြီးတော့ဒါဆရာတော်ပြည့်ကဒီရှုဘက်ကိုရှင်းပိုင်းမှာဒါလေးတွေပြပေးထားတာเนาะအဲနောက်တော့တရားလုံးစွန့်လို့မှာဒီဘက်ကတရားနဲ့ပြောခြင်းမပြောခြင်းပေါ့နှစ်ခုပေါ့ဗျာเนาะဒီဘက်ကဒီဘက်ကဖြစ်ကောင်းတဲ့ဒေါမနတ်တာနဲ့မဖြစ်ကောင်းတဲ့ဒေါမနတ်တာเนาะအပေကျစေတတ်တဲ့ဒေါမနတ်တာအပေမကျစေတတ်တဲ့ဒေါမနတ်တာဒီနေရာမှာကျတော့နည်းနည်းလေးစမ်းပါလေနော်ဒေါမနတ်ကတော့ဒေါမနတ်ပါပဲဒါပေမဲ့သူကအပင်မကြသေးတဲ့ဒေါမနတ်တော့ရှိသေးတယ်အဲ့ဒါတည်းရဲ့ပြောမယ်ဆိုတော့ရှင်မရရဲ့ဒေါမနတ်တာပဲမကောင်းမှမကောင်းတော့ဘူးဗျမကောင်းတဲ့စိတ်နှလုံးမသားတဲ့စိတ်ရှင်မရဒါကတော့ဟိုပယ်လေးပါသွားတာပို့ပြီးတော့တင့်လျော်တာပေါ့ရှုပ်ကြောက်တာရှိတာဘူးဗျနော်ဒါကြောင့်ဒီနေရာမှာဒေါမနတ်ကနှလုံးမသားခြင်းဖြစ်တာဒီလိုနှလုံးသားရဆိုတာကတော့ငါးပြအယုံကံမှုနဲ့တူပတ်သက်လို့အစိမ်းမှာညင်ညူးတယ်စိတ်မှာပျော်ယူတော့ကိုစိတ်ကြီးနောက်ကြည့်နေတယ်နှလုံးသားကြီးနေဖြစ်နေဆိုရင်ဒါမဖြစ်ကောင်းတဲ့ဒေါမနတ်တာတွေဒါတော့အပယ်လေးပါကိုရှင်ပြီးသွားနိုင်တယ်ဒါတော့ကြည့်ရတော့တော့မြင်သမျှကိုမရှင်းတဲ့ကြားသမျှကိုနာမည်စားသမျှတွေ့တဲ့မျှဘယ်ရာလေးနဲ့အာယုံ၅ပါးကာမဂုဏ်တွေနဲ့ပတ်သက်လို့ဒါသမီးနဲ့ပစ္စည်းဥစ္စာ၅ပါးအာယုံကာမဂုဏ်တရားတွေနဲ့ပတ်သက်လို့ဒါတော့မိမိတို့ရဲ့တန်တန်မှာအစိမ်းမှာမရှင်းတဲ့ခြင်းတွေဖြစ်နေရတယ်ဆိုရင်ဒါကမဖြစ်ကောင်းတဲ့ဒေါမနတ်တာပြောရရင်ဖြစ်ပါမယ်ဘောနတ်ပါအဲ့ဒါတော့အပေကျစေတတ်တဲ့ဒေါမနတ်ပါပြောရရင်အပေကျစေတတ်တဲ့ဘောနတ်ပါဒီကတော့တရားစကားဝင်တာတရားထုတ်တယ်ဆိုတာအပေကျခြင်းလို့လားအပေကလွတ်ခြင်းလို့အပေရောက်ခြင်းတော့မပြင်းနဲ့ပေါ့လွတ်ခြင်းတော့ဖြေဖို့တယ်နော်မေးရတဲ့ခြင်းကဒါအချိန်ကြီးတော်တော်ကြည့်ဟောနေရတယ်နော်တကယ်တမ်းကြောင့်ကတော်တော်ဆိုအပေလေးပါးကလွတ်ခြင်းနေစီမှာဒီဘက်ကဖြစ်ကောင်းတဲ့ဒေါမနတ်တာဒါကြတော့ဆိုလို့ကျေးဇူးတော်ရှင်ကိုဆယ်တော်ရဲ့ဒီနေရာမှာမဟာတိလဝမထေရကြီးကိုဥပမာပေးပြီးတော့ဒါရဲ့လိုရှင်းချက်နေပေးထားတယ်။မဟာတိလဝမထေရကြီးကသူ့မှာတရားမရလို့စေခဲ့မှာမကြည်နဲ့။ငါနဲ့ကွာဒါတော့ပြိကတ်တော်တွေလည်းကျွမ်းကျင်ရတဲ့နဲ့ဒါတော့စီသိနေရတဲ့နဲ့ဒီတရားတွေကိုငါဘာလို့မလုပ်နိုင်အောင်ပါလဲ။ငါရဲ့တပည့်တွေတောင်းမှာသူတို့တောင်းမှာတရားဓမ္မတွေများစွာမြဲမြဲဆန်းတဲ့ငါလည်းပဲဘာကြောင့်မသိနိုင်ပါရဲ့ပြောမစို့သူတော်မှတရားတွေဖြစ်ပြမြင်အောင်အထုတ်နေတယ်ငါလည်းပဲအထုတ်နိုင်မှာပေါ့သူလည်းပဲတရားဓမ္မတွေကိုင်းအောင်ကြိုးစားငါလည်းပဲကိုင်းအောင်ကြိုးစားမှာပဲမခံရတဲ့စိတ်တွေဖြစ်ပြီးတော့အဲ့ဒါကြိုးစားခြင်းကိုဒါဆယ်တော်ကြီးရဲ့ဒီနေရာမှာဖြစ်ကောင်းတဲ့ဒေါမနတ်တာပြောရရင်ဖြစ်ကောင်းတဲ့ဒေါမနတ်တာဒီတော့ဒေါမနတ်တာပြောဖြစ်ကောင်းတယ်လို့ပြောမစို့ရင်တရားမရလို့စိတ်ထဲမှာမကြင်ရဖြစ်ပြီးတော့ဥမမာသီရောမြင်မျက်ရည်တွေကျလို့ငိုကြွေးတာတရားမရလို့ပို့တာလေ။ဒါမရလို့တရားမရလို့ပို့တာ။ပြောပြပါရဲ့လေ။တရားမရလို့ပို့တာ။ဒါသမီးနဲ့ပစ္စည်းဥစ္စာငါးပြအယုံကံမောတရားနဲ့စင်မပြေလို့ပို့တာပြောတော့အဲ့ဒါကြောင့်အပေကျစေတတ်တဲ့ဒေါမနတ်။ပြောပါရဲ့လေ။အပေကျစေတတ်တဲ့ဒေါမနတ်။တရားမရလို့ပို့တဲ့ဆိုတော့သူ့ရဲ့အတိချက်ကငါဒီတရားကိုရအောင်ရမယ်ဆိုတဲ့အစိတ်ဆန္ဒကပါနေတာဘူးညာနော်အစန္ဒတက်ပြီကဘာငါတရားရောက်ရမယ်တရားလုတ်ကိုလုံနိုင်မယ်ဆိုဥမမာသူတော်မယ်ဒီဦးစင်းတော့နှစ်ပေါင်း30ကျော်တရားတွေအထုတာမြရတော့ထပ်ပြီးတော့ဘိုးပါလေရောမာသူတော်မယ်ကြီးကမွေတဲ့ခိုင်တော့ဘိနာကတစ်ပင်ဆောင်နေတဲ့သမီးကလိုက်ပြတာဒါနေ့လေခင်တနာညနာရောသူများအိတ်ရှင်နေချိန်ဘိုးတော့မပြတော့ပါဘူးနော်အဲ့ဒီမှာဦးစင်းတော့ဟောတာလည်းတရားရှိတယ်ဟွာချွတ်နေတိုင်းမျက်ရည်ဝိုင်းဆိုပြီးတော့နော်အဒီနေရာလေးကသူနဲ့တင့်လျော်တာကဝါကျွတ်တဲ့ခါရယ်အကြောင်းကျတိုက်ဆိုင်ဟောပြတာပေါ့အဲ့ဒါအဲ့မှာဝိရဏဥပဒနာရှုတတ်မှာနော်ဒီလိုဝါကျွတ်လေးကမျက်ရည်ပါလားဒီရှင်မကြီးကဝါကျွတ်တဲ့ဝါကျွတ်တိုင်းမျက်ရည်ကငိုရထွက်လာတော့က3ရက်နဲ့ထွက်လာတာဒ
ိုင်းမဲ့တဝါတာကိုသုံးလာတာကတရားမရဒါနဲ့ဘယ်တော့ကြာနှစ်ပေါင်း33နှစ်ကြာသွားတယ်ဒါအခုက20ကျင်းရှိနေတာမကူနဲ့ဆရာတော်ရကလဆင်တော့ပြန်မှာနော်လဆင်လာတယ်နော်အဲဒါတော့လဆင်ဒီဘက်ကတရားပွဲကြီးတွေကျင်းပတော့လဆင်ထော်ရတလားကုသိုလ်ကြီးတွေဆောင်ရွက်တဲ့လူတန်းကိုရရတယ်အဲ့တော့ဆင်းတော့ဟိုမှာလက်ဝဓမ္မကြီးပါကြီးပါလေသွားရောက်ပြီးတော့လာစဉ်တရားစက္ကန့်တရားတွေလည်းအချင်းချင်းအတုခွင့်လေးရကြတော့မှာအင်းခန့်တော့လက်ဒီလက်ဒီတော့မှကြနှက်ကြတော့ကြောင်ခုကြောင်ခုတော့ထုံစင်ဒီတခါရွာတဲ့ဘုရားဘယ်ငိမ့်ပြာမနော်ပါချိုးပြအောင်ချိုးပြောလိုက်လေချိုးပြအောင်ချိုးအင်းခန့်တော့လက်ဒီလက်ဒီတော့မှကြနှက်ကြတော့ကြောင်ခုကြောင်ခုတော့ထုံစင်သွန်စင်းတော်မူရဒီတခါရွာတဲ့ဘုရားဆိုပါဗျာမိုင်းတိုင်းတင်းနေတော့တက်ပါရှိရမဟာကြောညာကဲဟုတ်ပြီနော်ဒါကြောင့်ချိုးရချိုးတော့ဘုရားမိုးရတော့တော့ဘုရားရောက်နေရဆရာတော်ပြလဲအာချင်းတောက်လျှောက်တောက်လျှောက်ဦးစင်းတော်ဝါလင်းစက္ကန့်နေမိအောင်လို့ဆိုပြီးတော့ဆောင်ရွက်နေပြီမဲ့အကြောင်းကျိုးကတော်တော်လေးကိုအဲဒီဘက်ကဦးစင်းတော်ပြောမယ်ဆိုရင်ရာသီဥတုပြင်းထန်နေတဲ့ဆန်တော့တောက်လျှောက်လုပ်ငန်းတွေမှာကြံ့ကြံ့မှုတွေအများကြီးကြုံရတာနော်အဲ့ဒါရင်းမဲ့တို့ရောလို့ဆိုရင်အဲ့ဒါကပတ်ပြီးမို့ဗျာခုကသစ္စာမို့ပြောလိုက်ရင်လေသစ္စာမို့ပါဗျာအဲ့ဒီမှာဦးဇင်းတို့သစ္စာမို့ညွာသွင်းနေပြီတရားမလို့တို့ရောလို့ဦးဇင်းတို့ကျေးဇူးတော်ရှင်ဘုဟုဆရာတော်ဘုရားကြီးကအဲနောက်လျှောက်နောက်လျှောက်ဦးဇင်းတို့သစ္စာမို့ဒီရန်ကုန်မြို့မှာဆရာတော်ဘုရားကြီးက60နှစ်ပေါ့နော်အဲဆရာတော်ဘုရားကြီးဒီကောက်ဦးဇင်းတို့60နှစ်မှာဆရာတော်ကြီးတရားဒီမှာစပြန်တယ်နောက်လျှောက်နောက်လျှောက်ဒီမှာတရားဓမ္မတွေကလည်းနောက်လျှောက်ဒီမှာပြန်နေတာပဲနော်လေလာသက်စင်ဦးဇင်းတို့ကျေးဇူးတော်ရှင်မလည်းဆရာတော်ဘုရားကလည်းဒီမှာတရားဓမ္မတွေတော်တော်ဖြန့်ဝေပေးနေတာဒါသစ္စာမိုးကြီးဘာမိုးရဲ့သစ္စာမိုးပါဘုရားအဲ့တော့ဒီနေရာမှာဒေါမနတဖြစ်နေတဲ့ခွဲတာအပေကြတည်တတ်တဲ့ဒေါမနတနဲ့အပေမကြတည်တတ်တဲ့ဒေါမနတဒီမှာအိမ်မှာထိုင်နေတဲ့စိတ်ထဲမှာမကျေနပ်ဘူးစိတ်ထဲမှာပြင်းထန်နေတယ်အာစိတ်ထဲမှာလူမကြာကြီးတွေဖြစ်ပြီးဆိုရင်မှန်ပွားကြည့်ပုဂ္ဂိုလ်တရားကဟဲ့မင်းအပေကြနေတာလားဒါပုဂ္ဂိုလ်တရားပေါ့နော်ဒါပေါ်လာလို့ဆိုတာအရှုခံပေါ်လာ။ဘာပေါ်လာ?အရှုခံပေါ်လာ။ပြောပြဘာပေါ်လာ?အရှုခံပေါ်လာ။ဒါအရှုခံကိုဘာလဲ?အရှုခံ။အဲ့ဒီမှာချင်းဘာတို့ရမတည်ဘူး။နတ်သမီးငိုတဲ့ခါကျတော့မေးတာလေ။ဟိုငာမတရားမရလို့ငိုနေတော့အာငယ်ကြောင်းပေးလာပြီ။ဘာလာလုတာလဲ။မလာပဲ။ဘယ်ဟာလို့မာ။တရားတတိတော်မလေး။ငိုရမလား။တရားတတိတော်မလေးတဲ့ဒါအဲ့မှာပြောတာကဒီလိုဗျာတဲ့အဲငိုရတရားမှုပေါအောင်ဗျာတဲ့တရားရမလားလို့ငိုတာပါ။ဘာရမလား။အဲ့ဒီကျောင်းမှာမတည်ကြီးတော်တော်ရှက်ဘာရှက်เสียရပါ့မလဲ။ငါတရားမရလို့ငါကလူမတည်ဥမှန်တာ။ကဲကြည်ရန်ဒီနေ့သမီးကတိနေတော့သင်္ကန်းခေါင်းမှုချုံပြီးအားထုတ်လိုက်တာမြန်မြန်ဖြစ်ပြည့်နေလို့ဆိုတော့ခန္ဓာပေါ်ဘာရောက်လို့ဝေဒနာရဲ့ဖြစ်ချင်းပြင်းချင်းကိုရှုပါလားနော်။အဲဒါကြောင့်ကျွန်တော်တို့ဒီမှာလည်းပဲဖြစ်ကောင်းတဲ့ဒေါမနတာမဖြစ်ကောင်းတဲ့ဒေါမနတာအပေကြနေတဲ့ဒေါမနတာနဲ့အပေမကြနေတဲ့ဒေါမနတာနောက်တစ်ခါဖြစ်ကောင်းတဲ့ဥပ္ပခာနဲ့မဖြစ်ကောင်းတဲ့ဥပ္ပခာအဲရပြတော့အပေကြစေတတ်တဲ့ဥပ္ပခာအပေမကြစေတတ်တဲ့ဥပ္ပခာအပေကလွတ်တာပေါ့ဗျာနော်ဒီလိုဥပ္ပခာဥပ္ပခာဆိုတာမြင်ငါမြတ်တာပေါ့ဥပ္ပခာပါဗျာဈာကမြတ်တာဥပ္ပခာပါဗျာဏ္ဍာမြတ်တာဥပ္ပခာသာဂမြမတ္တာဥပ္ပခာပါဗျာ။ရှင်ပိကမြမတ္တာဥပ္ပခာပါဗျာ။ရှုကမြမတ္တာဥပ္ပခာပါဗျာ။စိုက်ကမြမတ္တာဥပ္ပခာပါဗျာ။ဉာဏ်တော်မြင်ကမြမတ္တာဥပ္ပခာပါဗျာ။ဈာကမြမတ္တာဥပ္ပခာပါဗျာ။ဉာဏ်ကမြမတ္တာဥပ္ပခာပါဗျာ။သာဂမြမတ္တာဥပ္ပခာပါဗျာ။ရှင်ပိကမြမတ္တာဥပ္ပခာပါဗျာ။ရှုကမြမတ္တာဥပ္ပခာပါဗျာ။စိုက်ကမြမတ္တာဥပ္ပခာပါဗျာ။အဲ့ဒါဥပ္ပခာဝင်တာလည်းရှိတာပဲနော်။ဒါရီဥပ္ပခဝိညာဉ်ပေါ်လာတော့ဥပ္ပခလုံးမသိလိုက်တဲ့အခါကျတော့မြင်တယ်လို့ချင်းတယ်အစွဲလန်းနဲ့အထုတ်တယ်ကြားတယ်လို့ချင်းကြားတယ်လို့ချင်းနဲ့စွဲလန်းနဲ့အထုတ်တယ်အနံ့နဲ့နှစ်သက်တဲ့စွဲလန်းနဲ့အထုတ်တယ်တဏှာဥပါဒံကလည်းဆက်သွားတယ်အဲ့လိုဆက်သွားပြီဆိုရင်အဲ့ဒါကမဖြစ်ကောင်းတဲ့ဥပ္ပခပြောပါရဲ့လေမဖြစ်ကောင်းတဲ့ဥပ္ပခပြောပြောပါရဲ့လေဘုရားစားတော့ဘုရားလည်းကောင်းလေးကောင်းလိုက်တာကောင်းလိုက်တော့နဲ့တဲ့တက်နာလာတာပဲဒီစားတော့ကိုပြန်လည်ပြီးတော့စားရင်ကောင်းမှာပဲဆွဲလမ်းမှုတွေဖြစ်တယ်ပြန်လည်ပြီးတော့အာတုတ်တယ်အာတုတ်တော့ဘာမှမဟုတ်ဘူးဆရာဇာတိအဲ့ဒါမဖြစ်ကောင်းတဲ့ဥပ္ပခာ
။ဘာကြောင့်လဲဆိုတော့ဒီဥပေက္ခာနောက်ကတဏှာဥပါဒံကံကင်ဆက်သွားလို့ပေါ့။ဒါကမဖြစ်ကောင်းတဲ့ဥပေက္ခာ။နောက်ဖြစ်ကောင်းတဲ့ဥပေက္ခာကြတော့ဘယ်တမ်းမှလည်းပဲပေါ်လာတော့ဖြစ်ကနေမြင်လိုက်တော့ဒါဥပေက္ခာဘုရားပေါ်လာပဲ။ဖြစ်ကနေကြရတော့ဟာဥပေက္ခာဘုရားပေါ်လာပဲ။ဒါတော့ကြားလုံးကဖြစ်ရပြီးတော့မရှိတာပါ။မြင်လုံးကဖြစ်မြင်ပြီးတော့မရှိတော့တာပါ။နံလုံးကဖြစ်အဲ့တော်လို့ရှိတာကစားလုံးကဖြစ်အဲ့တော်လို့ရှိတာကဥပ္ပခာဝင်တာလေးကလည်းပေါ်လိုက်ပြန်လိုက်ပြောပါရင်လေပေါ်လိုက်ပြန်လိုက်ပြန်ပြောပါရင်လေပေါ်လိုက်ပြန်လိုက်အဲ့ပေါ်လိုက်ပြန်လိုက်ဆိုဥပ္ပခာဝင်တာလေးပါလားကိုကသိလိုက်တော့ဒီဥပ္ပခာဝင်တာကိုကြောင်းပြီးတော့နောက်ကဖြစ်ပြတ်မဲ့ကြိုက်အောင်ဥပ္ပခာတော့ညံလိုက်တယ်ဒါတော့ညံလိုက်ကြရတော့ဖြစ်ကောင်းတဲ့ဥပ္ပခာပြောပါရင်လေဖြစ်ကောင်းတဲ့ဥပ္ပခာဩဒုက္ခနာဖြစ်ချင်းပြည့်ချင်းမှာတော့ရှာမရှိပါလားငါကလည်းတင်ပြတယ်ခိုင်ပြတယ်အစုတ်ကန်ထားလိုက်တကယ်တော့ဒေဇမာလေးနဲ့ပေါ်လာပါလားပေါ်လာတာဖြစ်ချင်းပြည့်ချင်းမှာတော့ချမ်းပြီးတော့ခန္ဓာကတော့သူ့လုပ်သူ့သူ့လုပ်ပါလေငါကလည်းငါအလုပ်ငါလုပ်မှာပဲဆိုတော့ဉာဏ်လုံးလေးလုပ်တော့ဟုတ်သင်္ခါရုပ္ပခာဉာဏ်စင်တည်မြဲဉာဏ်တွေတက်သွားမယ်ဆိုရင်အဲ့ဒါဖြစ်ကောင်းတဲ့ဥပေက္ခာပြောပါရဲ့လေဖြစ်ကောင်းတဲ့ဥပေက္ခာအဲ့အဲ့ဒီနေရာကကမ္မတ္တကတော့ဒါသူ့လုပ်သူ့လုပ်တာဒါကသူတော်သူစောင့်နေတာပဲဒါတကယ်လည်းကြည့်ရတော့ဘယ်တော့မှလည်းပဲပေါ်လာပေါ်လာပေါ်လာတာဖြစ်ပြီးပြတ်တာမှတော့ချမ်းမရှိပါလားဆိုတော့ဥပ္ပါဒဝေယဓမ္မတော့ဖြစ်တာလည်းဓမ္မပြတ်တာလည်းဓမ္မပဲဆိုတော့ပိုင်မနေနေသိသွားတဲ့ခါကျတော့ဟောတရားကိုမြင်တဲ့ခါကျတော့နှလုံးသားထဲမှာဉာဏ်မကင်းဘူးလားမကင်းပါဘူးဗျာပြောပြောနှလုံးသားထဲမှာဉာဏ်မကင်းဘူးလားမကင်းပါဘူးဗျာအဲ့တော့တရားကိုမြင်တဲ့ပုဂ္ဂိုလ်ကတရားကိုမြင်တယ်တရားကိုမြင်တဲ့ပုဂ္ဂိုလ်နှလုံးသားထဲမှာဉာဏ်တက်နေပြီဆိုအဲ့ဒီပုဂ္ဂိုလ်ပဏိတာပညာရှိတဲ့ပဲယောပရိသသမုပ္ပါဒပတ္တိသောဓမ္မပတ္တိယောဓမ္မပတ္တိသောမံပတ္တိပဏိတောဒါတော့ရှင်ပုဂ္ဂိုလ်ဒီအကြောင်းကျင်ပရိသသမုပ္ပါဒဖြစ်ပြတဲ့ရားဒါတွေကိုမှန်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 နားလည်နားလည်တဲ့ပုဂ္ဂိုလ်တရားသိတယ်တရားသိတဲ့ပုဂ္ဂိုလ်ရဲ့နှလုံးသားထဲမှာဉာဏ်ပညာပွင့်ဉာဏ်ပညာပွင့်တဲ့ပုဂ္ဂိုလ်ပညာရှိပညာရှိဖြစ်ချင်တယ်ဆိုရင်ခန္ဓာဘောဘာရောဒါဆရာတော်မြတ်ကြီးကဒါကတော့ဘယ်တဲ့ဝိရဏခန်းကိုတော့ဓမ္မနဲ့ဆက်တဲ့ဝိရဏလေးနာရအယံကမ္မဒဏ်နဲ့ဆက်တဲ့ဝေဒနာတွေဒါတွေကိုနှစ်ချမ်းဖွဲ့ပြီးတော့ပြတာပဲတကယ်တော့ဘယ်ဝေဒနာပေါ်လာပေါ်လာပေါ်လာတဲ့ဝေဒနာကိုဖြစ်ကောင်းတဲ့သောမနတ္တလည်းဖြစ်ပြတယ်မဖြစ်ကောင်းတဲ့သောမနတ္တလည်းဖြစ်ပြဖြစ်ကောင်းတဲ့သောမနတ္တလည်းမဖြစ်ကောင်းတဲ့သောမနတ္တလည်းဖြစ်ကောင်းတဲ့ဥပ္ပခာလည်းမဖြစ်ကောင်းတဲ့ဥပ္ပခာလည်းဘောဝေဒနာဝေဒနာပဲပေါ်လာပေါ်လာပေါ်လာတဲ့ဝေဒနာနောက်ကဉာဏ်နဲ့လည်းကိုမလုပ်ဘူးလားပေါ်ပါတယ်ခန္ဓာဘောပါရောက်ဉာဏ်ဉာဏ်တော့တော့ပညာမဲ့ခင်ကဘယ်နှပါ?ဘာနှပါ?ဘာနှပါ?တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပပြောရဲလေတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဒိဋ္ဌိမဲ့ခင်ကဘယ်နှပါ?ဘာနှပါ?ပြောပြတမ္မာဝါယမတမ္မာဒိဋ္ဌိတမ္မာသမာဓိဒါကြည့်လို့ရှင်မိုးဆရာတို့ကြီးနေရက်နလ60တခုနှစ်မှာကြတော့မက်ကင်ဖောင်ပြန်မရဏယူကဝေငါလုံးတွဲဖောင်ပြောရဲ့လေငါလုံးတွဲဖောင်ကဲ7လုံးတွဲပေါ်ကြတော့သီလမက်ကင်ဆက်တယ်လားတမ္မာဝါစာတမ္မာကမ္မန္တာတမ္မာအာစီဝါပေါ်လိုက်တော့မက်ကင်ဘယ်နှပါ7ပါဗျာဟုတ်ပဲလောကီမက်ကင်ကဘယ်နှပါ7ပါဗျာလောကုတ္တရာမက်ကင်အလုံးပေါင်း7ပါဗျာလေလောကီမက်နဲ့လောကုတ္တရာမက်ပြောရရင်လေလောကီမက်နဲ့လောကုတ္တရာမက်ဒါကြည့်လို့ရှင်ဆရာတော်ဘုရားကနေပြီးတော့ဟောတာတဲ့တရားရှိတာပဲတို့ကောင်းလို့နိဗ္ဗာန်ကအလူရှင်များကိုဦးစင်းတို့လူတန်းပြတာမက်ထူးခြားမှုဆိုတာရောဒီဘက်ကလောကီမက်ဆိုတာမက်ကင်ငါးပါးရှုဉဏ်တရားတွေပြောတာဒါပဲဦးစင်းတို့ဒီမက်ကင်ငါးပါးကိုသူကအရှုဉဏ်ငါးပါးလို့လည်းခေါ်တယ်နောက်တစ်ခါလောကီမက်ကင်ငါးပါးလို့လည်းခေါ်တယ်ဖြစ်ပြမြင်တဲ့နေရာမှာတို့ဒီမဂ်ကငါ့ကိုအလုံးလုံးကဘူးဗျဝေဒနာရဲ့ဖြစ်ပြရုပ်ရဲ့ဖြစ်ပြစိတ်ရဲ့ဖြစ်ပြဓမ္မရဲ့ဖြစ်ပြဘယ်ဖြစ်ပြပဲမြင်မယ်ဒီမဂ်ကငါ့ကိုအလုံးလုံးကပဲနော်ငါအဲ့ဒါကြောင့်မလောကီမဂ်ကငါ့ကလို့လည်းတုံးတယ်နော်ကာရကမဂ်ကငါ့ကလို့လည်းတုံးတယ်တို့ငါ့ကိုအလုံးလုံးတာနော်နောက်သင်္စေဒီကမဂ်လို့လည်းတုံးတယ်ငါးမျိုးပေါင်းမှတကိစ္စပြီးတာနောက်ပုဗ္ဗဘာကမဂ်လို့လည်းတုံးတယ်ဘောဘာဘာမဆရာမအစ်စ်မလာမီရှေ့ဖို့မလုပ်လို့အာယုံတက်တာနဲ့တကယ်အာယုံတက်ပြီးနေထွက်တော့ဒါကြောင့်ဆိုတော့ပုံမဆိုတာရှေ့ပုံမဘာကတာရှေ့ဘာကတာဖို့ပေါ့ရှေ့ဖို့ကမအစ်စ်မလာမီရှေ့ဖို့မလုပ်လို့တော့တကယ်တမ်းအလုပ်လုပ်ရတာမက်ကင်ကနေပါပါဒါဝယ်ပုံမဘာကမက်လို့လဲခေါ်တယ်ကာရကမက်ကင်ငါးပါးလို့လဲခေါ်တယ်ပ
တေစင်ကိကမတ်လို့လည်းခေါ်တယ်လောကီမတ်ကိ၅ပါးလို့လည်းခေါ်တယ်ဒါတွေရှုပ်ရင်အရှုဉဏ်၅ပါးလို့မှတ်တာစောကြရအဲ့လိုပြောပြီးတော့သူများမှတ်လိုက်ရွာလေးကိုလဲနော်ဒါကြောင့်ဒါလေးတွေကဘာကြောင့်ဟောရတာလဲဆိုရင်ဦးဇင်းတို့ကျေးဇူးတော်ရှင်ဘုဆရာတော်ဘုရားကြီးတရားဝင်လာတဲ့ခါကျဆရာတော်ကဟဲ့ပုဗ္ဗဘာကမတ်နဲ့လိုက်ဟဲ့ဟဲ့တေစင်ကိကမတ်နဲ့ကြည့်ရဲ့အာကာရကမတ်ကိ၅ပါးနဲ့ကြည့်ဟဲ့ဒီဘက်ကဦးဇင်းတို့ကြီးဆရာတော်ရဲ့ဒီတလုံးစီလုံးစီပြောပြတဲ့နေအော်ဟုတ်ပါပဲဒါရှုဉဏ်ကိုပြောတာပါလားအဲကြောင့်ပြန်ပြီးတူဝေချင်းနေမှာလာတော့ဒါပါလဲဆိုတာသိဆုံးတော့ဆုံးပြီလေအဆုံးပြီတော့တဏှာကင်းတယ်တဏှာကင်းဉာဏ်အလင်းလာတတ်ပါနိဗ္ဗာန်ကိုသွားတယ်ဆိုတာကံလုံးလားဉာဏ်လုံးဉာဏ်လုံးပါဗျာကံလန်းလားဉာဏ်လားဉာဏ်ပါဉာဏ်လန်းကိုတော့တရားမလာရဘူးလားမလာပါဘူးဒါလည်းမသိရဘူးလားမသိရဘူးသိတယ်လည်းမကြည့်ရဘူးလားမကြည့်ရဘူးသိတယ်လည်းမရဘူးလားမရဘူးဗျာနာလဲနာတိလဲတိကျင်လဲကျင်ရာလဲရာပြောလိုက်နာလဲနာတိလဲတိကျင်လဲကျင်ရာလဲရာရတဲ့ဆိုတာရှာလာနေပါလားနေပါဘူးဝေဒနာဒီတော့တော့နေပါလားဝေဒနာချုပ်ရတယ်ရှာလာနေပါလားနေပါပါဗျာအဲ့ဒါဆိုရင်တော်တော်ဝေဒနာချုပ်အောင်သူ့တော့မလိုဘူးလားမလိုပါဘူးအဲ့ချုပ်ခြင်းတော့ဝေဒနာတော့ပဲရှာလိုက်မှာဉာဏ်လိုက်အဲ့ဘက်ကဘယ်နှပါအဲ့တော့ဆယ်ငါလုံးတွဲအောင်တမ္မာဆိုတာနိဒောမကံတို့ရဲ့လောကမရိယချတာလေတမ္မာဆိုတာဒိဋ္ဌိဆိုတာကအမြင်ဒိဋ္ဌိဆိုတာလည်းအဲ့ဒါကဒိဋ္ဌိဆိုတာမျိုးလုံးပြုပြတာအမြင်တမ္မာဆိုတာလည်းဒိဋ္ဌိဆိုတာကအမြင်ပေါင်းလိုက်တော့သမ္မာစရာတရားတေကပ္ပစရာကျန်စီတယ်ပြီးတော့တယ်ဆုံးရက်ချက်ချဒါလေးတွေမှတ်တာနော်တကယ်အလုံးလုံးတဲ့ခါကျတော့ဒါလေးတွေကဘယ်သလိုလဲရှင်းပိုင်းမှာဒါလေးတွေသိအောင်စူးစမ်းတယ်နော်ဟဲ့ဒါသမ္မာတိတိပါဒါသမ္မာတေကပ္ပလားအဲ့ချိန်တော့မခွဲနေတော့ဘူးဒါတော့ခုချိန်မှာရှင်းပိုင်းမှာဒါလေးတွေသိအောင်ရေးချင်တာလားနော်သမ္မာစရာမှန်ကန်တော့ဝိုင်းမစရာစူးစမ်းတယ်အတုတယ်စောင့်ကြည့်ပါနော်သမ္မာစရာမှန်ကန်တော့အဲ့တတိစရာအောင်းနေဘယ်ဘုံမှာလဲရှုခံပါပြောပါလေနော်တမစရာမှန်ကတော့တမာတိစရာတည်ကြည်တမာတိစရာဘာလဲတည်ကြည်ပါဗျာအဲ့တော့တမာတမာတိပြောပါလေတမာတမာတိတတိထာဝရိယဆိုင်ပညာနဲ့ကြည်ပေါ်လာတဲ့ဝိရဏတရားလေးကအရှုခံနောက်ကကြည်နေတာကပေါ်လာတဲ့ဝိရဏလေးကနောက်ကကြည်နေတာကရှုကံကိုဘာနဲ့လိုက်လိုက်တော့ဖြစ်ပြက်နေဖြစ်ပြက်မို့ဖြစ်ပြက်ဆုံးတဲ့စစ်ဆိုရင်မဂ္ဂင်က၈ပါးလုံးဖြစ်သွားမှာဒါ၈ပါးကတမ္မာဆိုတာမှန်ကန်သောဝါစာဆိုတာစကားပေါင်းလိုက်တော့မှန်ကန်သောစကားပြောရရင်လေမှန်ကန်သောစကားအဲ့ဒါတမ္မာဝါစာမဂ္ဂင်ဆိုတာကတော့ဝစီဒုစရိုက်ဒီဘက်ကိုရှောင်ခြင်းတာဒါဘုဒ္ဓရာမှတ်တာပဲနော်ဘုဒ္ဓဝါဒပိသုဏဝါဒပရုဒ္ဓဝါစာသမတ်ပလာပါနံပါတ်၄ဘုဒ္ဓဝါဒမုံမှန်တော်စကားပြောဆိုရာဒါကိုရှောင်ကျင်တာတမောဝါစာပိသုဏဝါဒချောပြေဂုံးတိုက်တာဒါကိုရှောင်ကျင်တာတမောဝါစာပရုဒ္ဓဝါဒနှုတ်ထွက်တရားကျမ်းလေးမိသားစုကနားထောင်လို့ရတဲ့စကားလုံးတွေဒါကိုရှောင်ကျင်လိုက်တာကတမောဝါစာအဲဒါကြောင့်ဆင်းတဲ့ဒီဘက်ကတမ္ပပလာပါပိန်ဖြင်းသောစကားတွေပြောတာအေးမေယျအမေယျတနေ့ကိုထိုင်ပြောလို့ဘာကုသမှမရတဲ့စကားလုံးတွေထိုင်ပြောနေအဲ့ဒါဆိုရင်အဲ့ဒါကျူးလို့ရင်တော့သူစီရတယ်ဗျာအဲ့ဒါရှောင်ကျင်ရင်တော့သူစီရတယ်တမ္မာဝါစာမကေကိမှုဆိုတာကဘယ်သူတော်လို့ဒါလေ့ကျင့်ပြရမှာပေါ့ဗျာနော်ဘုဒ္ဓဝါဒပုသုဏဝါဒပုရုဒ္ဓဝါဒအမတ်ပလာပါဤလေးမျိုးကိုရှောင်ကျင်တယ်ရှောင်ကျင်ရင်သူစီရတယ်ကျူးလို့ရင်သူစီရတယ်ရှောင်ကျင်ရင်သူစီရတယ်ကျူးလို့ရင်သူစီရတယ်အဲ့ဒါရှောင်ကျင်တော့တမ္မာဝါစာမကပြောရရင်လေတမ္မာဝါစာမကနော်တမ္မာကမ္မန္တတမ္မာဆိုတာမှတ်တော့ကမ္မန္တဆိုတာမှုလို့ဒါတော့မူလငန်းကြီးကစင်ကြရဲဆိုတာပါဏတိပါဒအရိယနာကာမေသူမိစ္ဆာစာတာအဲ့ဒါပြောမယ်ဆိုရင်ကာယကုသရတုံးမကိုရှောင်ကျင်လိုက်တာပဲပါဏတိပါဒသုဘသက်ကိုဘယ်တော့မှမတတ်တော့ဘူးရှောင်ကျင်လိုက်တာအရိယနာသုဘဥစ္စာဘယ်တော့မှမခိုးတော့ဘူးကာမေသူမိစ္ဆာစာတာသုဘသက်များပြမဆော်ကားခြင်းကိုရှောင်ကျင်တယ်အဲ့ဒါပါလဲဆိုရင်တမ္မာကမ္မန္တပြောပါရဲ့လေတမ္မာကမ္မန္တနောက်တမ္မာအာဒီဝဆိုတာတမ္မာဆိုတာမအာဒီဝဆိုတာတန်ဖိုးမှုစင်ကျင်အဲ့ဒါကြတော့လေမနောဒုစရိုက်တုံးမကိုရှောင်ကျင်တာရှောင်ကျင်ဒုစရိုက်ကျူးလွန်ရင်ဒုစရိုက်အ
အဘိဇ္ဇာပြန်ပါတာမိစ္ဆာတွေဘိဇ္ဇာဆိုသူတို့ကပစ္စည်းကိုမတော်မတရားတွေလုပ်ချင်တာဒါတွေကိုကရှောင်ကျင်ရမှာဗျာပါရဆိုတာသူတို့ကဒုက္ခရောက်တာတွေဝမ်းသာဒါတွေကိုလည်းရှောင်ကျင်ရမှာနောက်မိစ္ဆာတွေဆိုတာ62ပါးသောမိစ္ဆာတွေဒီဒိဋ္ဌိအယူဆိုရင်အလုံးကိုပယ်ပယ်လာပဲဒါကတော့သူတို့ကဆုံးလို့ရတဲ့နံပါတ်အတ္တမအာဇီဝပေါ့နော်ပြောမယ်ဆိုရင်ဒုတိယ10ပါးကိုကျူးလွန်ရင်ဒီမဲ့မြေတုံးမှာမင်းတော့ဒုတိယ10ပါးကိုရှောင်ကျင်ဒုတိယ10ပါးနဲ့ပြည့်စုံပြီးတော့တမ္မာဝါစာတမ္မာကမ္မတာတမ္မာအာဇီဝကာယကံကျန်းမ်းမှုလည်းရှောင်တမ္မာကမ္မတာဝစီကံကျန်းမ်းမှုကိုလည်းရှောင်မနောကံကျန်းမ်းမှုကိုလည်းရှောင်ဒီကတော့ကာယကံဝစီကံမနောကံအဲ့ဒါတွေကတော့ပြောမယ်ဆိုရင်တော့ဒီဘက်ကတိလမကင်သုံးပါးဘယ်အချင်းပြည့်စုံသွားလဲဆိုရင်ဖြစ်ပြည့်အဆုံးကိုမြင်တဲ့ချိန်ပြောရဲလေဖြစ်ပြည့်အဆုံးကိုမြင်တဲ့ချိန်အဲ့ရောက်မကင်10ပါးအဲ့တော့10လုံးပဲပေါ့ပြောရဲလေ10လုံးပဲပေါ့ငါးလုံးပဲပေါ့ဆိုတော့တို့တော်တော်ဝေဒနာရှိရရုပ်ရှိစိတ်ရှိရှိဘယ်ဓမ္မလေးပဲရှိရှိဓမ္မနုပဒနာရှိရှိပေါ့ဗျာနော်ရှိတဲ့မြန်မာဒီကတော့ငါးလုံးပဲပေါ့မကင်ငါးပါးပြည့်စုံမှာ10ပါးဆိုတာကပြည့်စုံတယ်သောမူလမနန္တပါဠိတော်ဆုလဝေလာတုံ့မှန်တော့တမ္မာဒိဋ္ဌိဆိုတာမျက်လုံးနဲ့တွေ့တမ္မာသင်္ကပ္ပဆိုတာမျက်မှန်နဲ့တွေ့တယ်သူနှစ်ခုနော်ဒါတမ္မာဒိဋ္ဌိဆိုတာကမျက်လုံးနဲ့တွေ့တယ်ဆိုတာကဒီမျက်လုံးတမ္မာဒိဋ္ဌိမြင်လိုက်ကြပို့ပြီးတော့ရှင်းလင်းတော့ပို့ပြီးပြတ်တော့မျက်မှန်ရဲ့ပုံကြီးပါတယ်ကိုယ်လည်းမိမိမြင်လိုက်တဲ့ရှုခံတကူတမ္မာဒိဋ္ဌိကမြင်လိုက်တာပဲပြောမယ်ဆိုရင်ဒါဥပ္ပခဝိညာဉ်လေးဒါသောမနန္တဝိညာဉ်လေးဒါဒေါမနန္တဝိညာဉ်လေးဒါဒုက္ခဝိညာဉ်လေးဒါဥပ္ပခဝိညာဉ်လေးမြင်လိုက်တာတမ္မာဒိဋ္ဌိပဲဒီဝေဒနာလေးကမြဲမမြဲတည်တန့်မတည်တန့်ဝေဒနာဘလို့ဖြစ်နေလဲဆိုတာမှန်မှန်ကန်ကန်ဆုံးရချနိုင်တာကတမ္မာသင်္ကပ္ပပြောလိုက်လေတမ္မာသင်္ကပ္ပဘာပါလဲတမ္မာသင်္ကပ္ပဟာကြည့်ရတော့ဝေဒနာကမြဲတာပြင်မလားမမြဲတာပြင်မမြဲပါလားရှစ်ပြက်ပါလားလို့ဆုံးရချလိုက်တာကတမ္မာသင်္ကပ္ပပြောလိုက်လေဒါကြောင့်ဝေဒနာကိုမြင်လိုက်တာကတဏ္ဍာဒိဋ္ဌိမရှိတော့ဘူးလားဆုံးရချတာကတဏ္ဍာဒိဋ္ဌိဥပ္ပခဝေဒနာကိုမြင်လိုက်တာကတဏ္ဍာဒိဋ္ဌိဥပ္ပခဝေဒနာလည်းမရှိတော့ဘူးလားဆုံးရချတာကတဏ္ဍာဒိဋ္ဌိဒါဒုက္ခဝေဒနာကိုမြင်လိုက်တာကတဏ္ဍာဒိဋ္ဌိဒုက္ခဝေဒနာလည်းမရှိတော့ဘူးလားဆုံးရချတာကတဏ္ဍာဒိဋ္ဌိဒါကြောင့်ဒုက္ခဝေဒနာကိုမြင်လိုက်တာကတဏ္ဍာဒိဋ္ဌိဒုက္ခဝေဒနာလည်းမရှိတော့ဘူးလားဆုံးရချတာကတဏ္ဍာဒိဋ္ဌိဒုက္ခဝေဒနာကိုမြင်လိုက်တာကတဏ္ဍာဒိဋ္ဌိဒုက္ခဝေဒနာမရှိတော့ဘူးလားဆုံးရချတာသောမနတဝိနာမြင်လိုက်တာကတမ္မာဒိဋ္ဌိသောမနတဝိနာမရှိတော့ဘူးလားဆုံးရချတာတမ္မာဒိဋ္ဌိမြင်တာကတမ္မာဒိဋ္ဌိဆုံးရချတာကတမ္မာဒိဋ္ဌိဒါကသင်္နန်းစင်မှာလေ့ကျင့်ပြတာနော်တကယ်အလုံးလို့ရကြတော့မြင်တာကတမ္မာဒိဋ္ဌိတဲ့တမ္မာဒိဋ္ဌိအဲ့ဒါလုတ်เสียအောင်လို့နော်ဒါဆက်တော့လုတ်တင်တယ်မှာပါပြီးသားအဲ့မြင်တဲ့ချိန်ကျတော့တော်တော်ပေါ်လာတာလည်းသိတယ်မရှိတာလည်းဆိုဩသူ့သဘောပဲသူကဝင်လာလေမရှိတော့ပါဘူး။ဒါတော့ဆုံးရချက်ချတာလေမဂ္ဂင်က၅ပါးလုံးကိန်းသွားတယ်။ဓာယရုပ်ရပါတမာတိလေးတမာတိပဲပါ။အကူညီပေးတာကတမာတိပဲကတော့ပါ။သူတို့ကအကူညီပေးနေတာတမာတိမရှိတဲ့ပညာမရှိနိုင်ဘူးနော်။အဲ့တော့တမာတိတည်တတ်မှတမာတိတော့ရတာဝင်တာပတ်စံတမာတိတည်ကြည်တဲ့ပုံပေါ်မှာတာလေ။မိမိခန္ဓာကပြောတာကအမှန်တိမှာဖြစ်ပါတယ်။နော်တမာတိမှမရှိဘူးစိတ်ကရောရက်ခက်နေမှာတော့ခန္ဓာကပြတာမျိုးမလဲပါဘူးလဲပါဘူးဗျာအဲ့တော့တမ္မာဝိုင်းမှာမမကံကံကြိုးစားရမမကံကံကြိုးစားမယ်အမမကံကံကြိုးစားပြီးတော့တရောင်းတော့ကြိုးစားတဲ့ခါမှာမမကံကံတမ္မာဝိုင်းမှာမကံတော့ကြိုးစားသူအိယဘောမကံတော့တရားတွေထိုင်နေကြပြီးတော့မကံကကြိုးစားတယ်တမ္မာဝိုင်းမှာတမ္မာတတိဆိုတာဒီအရှုခံပေါ်မှာအောင်းမိတမ္မာတမ္မာတိဆိုတာကတော့အစကလေးတည်ငြိမ်သွားတာတည်ကြည်နေတာနော်အဲ့ဒါတမ္မာတမ္မာတိအစကလေးငြိမ်ပြီဆိုရင်ချက်ကနေဘေဝိနာပေါ်လာပေါ်လာဘေဝိနာပေါ်လာပေါ်လာပေါ်လာတဲ့ဝိနာကအဲ့အချိန်မှာတော့တရားလေးထိုင်နေတယ်။အဲ့တရားလေးကချက်ကနေကြားလိုက်တာဥပ္ပခဝနာလေးရှိတော့ပါလား။ချက်ကနေကတော့ဥပ္ပခဝနာလေးရှိတော့ပါလား။ချက်ကနေသတော်လို့ဆိုလို့ရာလေးပေါ်လာပြီဆိုရင်တော့ဒုက္ခဝနာလေးကြီးလိုက်တော့ရှိတော့ပါလား။ဘာမြဲထိုင်တာတက်တာလိုက်တာပေါင်းလိုက်တော့ဒုက္ခဝနာလေးမရှိတော့ပါလား။ဒုက္ခဝနာပေါ်လာတဲ့အချိန်မရှိတာလေသိနေတယ်။ဒါတော့ဝိရဏဝေရှိပိုင်းမှာဥပ္ပကသိထားတဲ့ခါကျတော့အဲဒီဘက်ကနေနောက်ဘက်ဆုံးပြည့်ချက်ချတော့မြေမြန်ဆန္ဒဆုံးပြည့်ချက်နေလို့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယမတမ္မာတတိတမ္မာသမာဓိ၅ရောက်ပေါင်းမှတကိစ္စပြီးတော့
ပင်စင်ကြီးကမှတ်ပြောရရင်လေမဲအစင်မလားမရှိခုနဲ့လုံးလုံးလို့ပုံပါပါကမဲပြောရရင်လေပုံပါပါကမဲဝိပဿနာဉာဏ်နဲ့ဖြစ်ပြမြင်တဲ့နေရာမှာလုံးလုံးနေတော့လောကီမက္ကင်၅ပါးပြောရရင်လေလောကီမက္ကင်၅ပါးမက္ကင်ရှင်းပါရှိတဲ့တကအလဲတကယ်အလွတ်လွတ်တာကတော့၅ပါးမဟုတ်ဘူးအဲ့ဒါကာရကမက္ကင်၅ပါးပြောရရင်လေကာရကမက္ကင်၅ပါးအဲ့တော့မူလမနာတာပါဠိတော်ဆုလောက်ဝေဒနာတုတ်ကြတော့ပန်းလုံးကိုသွားခွေရမြို့သမီး၃ဦးမှာပေးထားတယ်။ဒီတမ္မာဝါယမနဲ့တမ္မာတတိတမ္မာသမားတွေ။ဒီလိုပန်းလုံးကိုမြို့သမီး၃သွားခွေတယ်ကောင်းတယ်မှာပန်းလုံးရှိတယ်။ဒီလိုရှိရတော့ဒီလောကမြို့သမီး၃ကပထမဆုံးကတမ္မာဝါယမဆိုအာကောင်းမောင်းတယ်သူအဘနဲ့နေတယ်။ဒီလိုနေလိုက်တဲ့ဒီလောကဟိုတမ္မာတမ္မာသူလှမ်းပြီးတော့သူတရားတဲ့ခုလို့မရတဲ့ကောင်ကတမ္မာတမ္မာတွေကိုသွားခွေတောင်းလာတယ်။ဒီလိုသူ့ကိုသွားခွေတောင်းပြီးတော့သူကလည်းရောက်လာလို့ဆိုတော့သူ့ဘောကစင်တက်လိုက်တာ။ဒါပေမဲ့လည်းဒီဘက်ကရင်းရံကြတော့မှဆိုတော့တမတတိဆိုတဲ့ပုံကိုလည်းပြန်လည်ပြီးတော့ထိန်းနေပြီ။ဒါဆိုသူတို့တော့တယောက်နဲ့တယောက်ကြားကန်ပြီးတော့ထိန်းလိုက်တော့လိုရင်းနဲ့ပန်းလုံးကိုမရဘူး။ရတော့ရနေတယ်ဒီပန်းလုံးကဘာလဲဆိုတာမသိတော့တမတတိတွေတော့ပြီးသူကြီးတောင်းလာတယ်။ခိုးခဲ့ပါလေဗျာ။တမတတိကရှင်းလင်းပြတ်သွားတော့သူကြည့်လိုက်တယ်။ကြည့်လိုက်တဲ့အခါကျောင်းအဲကျွန်ုပ်ကတော့ကျမကတော့ဆုံးဖြတ်ချက်မပေးနိုင်ဘူး။ဒါဆိုရင်တမတင်ကပ်ပါကြားကြရအောင်။အဲဒါကြောင့်ဒီပန်းကကောင်းတယ်မကောင်းဘူး။ဒါတော့ဘယ်လိုပန်းလဲဆိုတာဆုံးရချင်းပြတာကတမာတိတာမြင်တာကတမာတိတာအဲဒီဘက်ကဒီမြင်မွေးရအတွက်ကိုခုပြီးတော့ယူပေးခဲ့တာကတမာဝါယမတမာတတိတမာတမာနိုင်ရောက်ပေါင်းတော့တကိစ္စမပြီးဘူးလားဒါပန်းလို့ဆိုတာဖြစ်ပြက်ပြောတာပန်းလို့ဆိုတာဘာလဲဖြစ်ပြက်မြင်မွေးရတယ်ဒါတော့ဘာလို့ဆိုတာမှန်မှန်ကန်ကန်ကြိုးစားရအောင်အဲမှန်မှန်ကန်ကန်ကြိုးစားမယ်မှန်မှန်ကန်ကန်မကျိုးသားလို့တော့သူတော်အောင်လို့ဥစဉ်တော့နိစ္စနဲ့မရနေတာဝါရမရနေကြအောင်ခံတယ်ခုတော့ဗာဒီဘက်မှာဥစဉ်တော့တချို့ကျန်လဲပါလိမ့်မယ်နာမည်ကြည့်တာရေထဲမှာဘယ်နှစ်နာရီထိုင်တာဆိုတော့သိနော်သိကြတာကတော့အေးပတ်ဒီမှာသိကြတယ်နော်အဲသတိထားတယ်သူကရေထဲမှာတော့ဘာဒူတင်ကြည့်လဲဆိုတာမသိပါဘူးနော်အဲဒူတင်ထဲမှာရေထဲမှာဘုတ်တော်နေတာပေါင်းမှာပါလေဒူတင်နဲ့ပတ်သက်လို့40ရှိတယ်ပေါ့နော်ဒါတော့ဥစဉ်တော့လိလာချေတဲ့အထက်မှာမပါဘူးအဲတော့ရေထဲမှာဘုတ်တော်ထိုင်ဘာလို့လဲဆိုရခါလေအဲ့ဒါဒူတင်ချင်းနေချင်းတာဒါလည်းပါလဲဆိုရင်မှန်မှန်ကန်ကန်တမဝိုင်မမက်ကခြုံရင်းနေတာသူမှန်မှန်ကန်ကန်မကြိုးစားဘူးဒါတော့ဒီတမဝိုင်မမက်ကမှခြုံရင်းမှာတော့ကျန်တဲ့မက်ကလေးပါကလာရောက်ကိုလဲပါဘူးမက်ကငါးပါးမှမကိနဲ့ရှစ်ပါးကိကိုလဲပါဘူးလဲပါဘူးခင်ဗျာအဲ့ဒါကြောင့်မှန်မှန်ကန်ကန်ကြိုးစားတယ်ဆိုတာဣရိယာပုမက်ကန်ကထိုင်တယ်တမဝိုင်မမက်ကခံပါဘူးဒါပါခဲ့ပြီလားပန်လင်ကအဝစိတ်တော်ဥဇုံကာယမဏိတန်ဘရင်ဘုကတတေဥပဒေမဲ့လာထိုင်နေမှာလည်းပါနေပြီလားလမ်းလျှောက်ရင်လည်းဣရိယာပုမံကံသွားရဲ့ရင်လည်းဣရိယာပုမံကံသွားလျှောက်ရင်လည်းရှုမှတ်ရင်လည်းဣရိယာပုမံကံသွားလျှောက်နိုင်ရင်သွားဣရိယာပုလေးပါးမှာမှန်မှန်ကန်ကန်ရှုမှတ်နေတာမှန်မှန်ကန်ကန်ကြိုးစားနေတာတန်မာဝါယံမှန်မှန်ကန်ကြိုးစားပါလေတန်မာဝါယံအဲ့ဒီအချိန်မှာတရားရှုမှတ်တဲ့အချိန်မှာအဲတတိလေးကမိမိခန္ဓာထဲမှာပဲရှုခံပေါ်ရတတိလေးထားပြီးတယ်နော်မဟုတ်ရှုခံပေါ်ရဆိုရင်အမြဲတော့ဖြတ်ခနဲ့မြင်လိုက်တော့ဥပ္ပခာဝင်လာပြီဖြတ်ခနဲ့ကြားလိုက်တော့ဒါဥပ္ပခာဝင်လာဖြတ်ခနဲ့နားလိုက်တော့ဥပ္ပခာဝင်လာအဲမြတ်ခနဲ့ဆိုအစားတော့စားတော့နောက်ဥပ္ပခာဝင်လာနောက်ကတတိလေးရှိနော်အဲတတိကဒီရှုကံပေါ်မှာအောင်းလေးရောက်အဲဖြတ်ခနဲ့ဆိုဟောရာလာလေးပေါ်လာတယ်ဒုက္ခဝင်လာရာလာလေးသက်တာသွားတယ်ဒုက္ခဝင်လာအဲတော့ဝန်တာတယ်ဝန်နေတယ်ဝန်တာတော့လေဆိုရင်ဒါလည်းသုံးနှစ်တာဝင်ဝန်နေတာသုံးနှစ်တာဝင်ခင်ဗျားတဲ့ဘုရားရှင်အန္တာလေးကတော့ပေါ်လာတဲ့ဝေဒနာကိုနောက်ကမြင်လိုက်တယ်တဲ့ပုထုဇဉ်တွေကတော့ပေါ်လာတဲ့ဝေဒနာနောက်ကနေပြီးတော့ကိလေသာလိုက်တာများတယ်ဒါကြောင့်မလို့ကိလေသာလိုက်လို့မတော်တော့ပုထုဇဉ်တွေပေါ်လာတဲ့ဝေဒနာဆိုဥမာလို့ဖြတ်ခနဲ့နာလာတယ်နာတော့ဟာနာတာပြင်းနေလိုက်တာမကျေလက်တဲ့ဒေါသကဒီမှာဖြစ်လာတာအဲဒါဒေါမနတော့ဝေဒနာထပ်ဆင်းဖြစ်လာတာဖြစ်လာပြီးတော့ဒီဘက်ကဒေါသတွေနောက်ကလိုက်နေမှာအဲဒါဝေဒနာနောက်ကကိလေသာကပါလာတာအဲဒီဘက်ကဘုရားရဟန္တာတွေကတော့ဘယ်ဝေဒနာပေါ်လာပါလို့ဖြစ်ပြီးပြက်တာမှာချမ်းမရှိဘူးညံလိုက်နေတယ်။ဒါကြောင့်အရိယာသူတော်ကောင်းကြီးရဲ့ရှင်းစင်နိုင်လက်ရှိနေဆိုရင်တော့မဂ္ဂင်ဘယ်နှပါကင်းရမလဲ။မဂ္ဂင်ဘယ်နှပါကင်းရမလဲ။မဂ္ဂင်ဘယ်နှပါလဲ။မဂ္ဂင်ဘယ်နှပါလဲ။မဂ္ဂင်ဘယ်နှပါလဲ။ကျိုးသားပါသမ္မာဝါယမ။အဲဒီတော့သမ္မာတတိသမ္မာသမာဓိသမာဓိဆိုတာငြိမ်သက်တယ်တည်ချည်တယ်။ဒါကြောင့်တရားရှုမှတ်တဲ့ပုဂ္ဂိုလ်တွေကဥပကပိဏရဟန်းကိုဘုရားရှင်ဘုရားမြတ်ဟောခဲ့တယ်ပြန်ကြည့်ပေါ့။တရားရှုမှတ်တဲ့ခါကျတော့ဥပကငြိမ်သက်ဘယ်ချိန်ကြည့်လိုက်ကြည့်လိုက်တရားအထုတ်တယ်တရားကိန်းကငြိမ့်တဲ့ချင်းကြည့်ကြည့်နေဖြစ်နေတာ
ဒါဥစဉ်တော့ကျေးဇူးတော်ရှင်ဘုရားတော်ဗျာကြီးဒါကြီးဥကျော်တိန်ပေါ့ဥကျော်တိန်တေယုံကြီးဒါဆရာတော်ဗျာကြီးရဲ့တရားကိုပထမဆုံးစတွေ့တဲ့နေ့ကဆိုရင်သူအယက်နဲ့တော့မပြောက်သေးဘူးဆရာတော်ကြီးကျောင်းသားကိုရောက်သွားပြီးတော့မူးနဲ့ရောက်သွားဒီသိန်းကြားနဲ့အကောင်းဆုံးဆိုတော့ကျောင်းသားလေးကကတ်သွားနောက်တည့်ရက်ကျတော့မတော့တဲ့ခါပြန်လာတယ်အဲကြောင့်ကောင်းမှာပဲဆိုတော့အဲ့နာလေးမှာဒါကြောင့်ပြန်လာတဲ့ခါကျတော့ဒီဆရာကြီးတရားကိုနားလာပဲနားတဲ့သိတဲ့ဘဝကျတော့ဆရာကြီးမှတရားသွားတော့ဘာတော့လဲရောဆရာဘုရားကြီးအဲ့ဒီမှာဣရိယာပုနဲ့ပတ်သက်တယ်ပေါ့လျောင်းနိုင်တယ်သွားတရားဥကျော်တဲ့ကတရားထိုင်တာဒီညီအကြီးမှာပဲကလကလည်းခါတယ်ဆရာကြီးရဲ့ကတော့တရားထိုင်တယ်ဥကျော်တဲ့ကတော့တရားထိုင်တယ်တရားထိုင်ပြီးတော့ခြေလံကြထားလာတယ်ဟိုကျေးဇူးတော်ရှင်ဘုဆရာဘုရားကြီးကတရားနဲ့ထိုင်ပြီးတော့မေးတယ်ကျော်သိမ့်နေဒီတရားမှတ်အစင်ကြီးရလားမှန်တော့ပါဗျာတရားမှတ်လားဟေးကျော်သိမ့်ငါမလျှောက်နဲ့မင်းဒီနေ့ငိုက်ရမှာလားဒီနေ့ပါရဲ့ဟဲ့ဆရာတော်ရေဘာကိုကြည့်ပြောတာလဲဆိုဒီနေရာမှာဣရိယာကိုကြည့်ရမယ်ကြီးဟဲ့တော့အာဥကျော်တယ်တော်တော်အောင်ပါဆရာတော်ဘလို့သိတာလဲဗျာကျော်သိနဲ့မင်းဒီနေ့တနေ့ကုန်မင်းအဲကြည့်မယ်ဆင်မင်းဒီနေ့တနေ့ကုန်ကိုလမ်းလျှောက်တာတွေ့ရဘူးလမ်းလျှောက်ခြင်းတယ်ဣရိယာပေါ်မှာမင်းကြည့်ရတယ်လဲလိုက်ထိုင်လိုက်လိုက်ထိုင်လိုက်လဲလိုက်ဆိုမင်းငိုက်ပြီးနေကြပြီဒါဆရာရတာဟုတ်တယ်နော်ဒါဥကျော်သိကိုတရားပေးတဲ့ခါပြန်ကြည့်လိုက်အေးဖြစ်ပြတဲ့ပတ်သက်လို့ရှုွက်ကိုဥကျော်သိမ့်ကိုဆရာတော်ရဲ့သေးစိတ်လားဓာတ်လေးပါးနဲ့ရှင်ပြီးတော့ဟောတာပထဝီကျေသောအဘောပါရောဆိုအဲအဲဓာတ်ကြီးလေးပါးနဲ့ရှင်ပြီးတော့ဟောတာပါနော်ဓာတ်ကြီးလေးပါးပြည့်ပြတ်ပြမှတ်တွေပြန်ခွဲရခွဲပြီးတော့ရှင်နိမ့်မှန်ကိုသေးစိတ်အမှပြန်ပေးထားတာကြည့်ဒါတော့ပြောချင်တာကဣရိယာပုံမညီညွတ်ပြန်နေလေနဲ့တရားရောက်လို့ပြောပါဘုရားပြောပြောလဲရောမလားဘုရားအဲဒါရအစားဆုံးကတော့တနာရီတနာရီတနာရီကလေ့ကျင့်ပြီးကျင့်တော့ပါဘောနော်ဒီရဒီရတစင်ဒီရတစင်ဒီရတစင်တုံးမယ်လက်လို့လားတဏှာကြီးပြလိုက်တော့လားတဏှာကြီးပြလိုက်လို့လားတဏှာကြီးပြလိုက်တော့လားတဏှာကြီးပြလိုက်အဲ့တဏှာကြီးဟိုဘက်မတက်နိုင်ကြလားဝဲဖြည်းဖြည်းနဲ့ကိုဣရိယာပေါ်နိုင်တဲ့ဆိုရင်ဆက်လက်ဆက်လက်ရှိမှလို့မရဘူးလားအဲ့တိုင်းနဲ့ခန္ဓာကမခံမရနိုင်တဲ့ပြင်းထန်စွာဟိုကနေလုံးမယ်ဆိုရင်ဆယ်တော်ဝိညာဉ်ကမှဟောတာဆိုဝေဒနာကိုလုံးယူလို့ဖြစ်တတ်တယ်ပြောပါရဲ့ဝေဒနာကိုလုံးယူလို့ဖြစ်တတ်တာအဲ့တော့ပေါ်လာတဲ့ဝေဒနာကိုသိဖို့ရတယ်နောက်ကညံလိုက်ပြန်ဘာလိုက်ပြန်လဲတမာဒိဋ္ဌိတမာကပ္ပတမာဝါယမတမာတတိတမာသမာဓိဒီလိုရှုကံကိုမှတ်ပြန်တော့မြတ်မယ်ရှုကံကိုမှတ်ပြန်စွာဆုံးရချမ်းတယ်ဒီလိုဒီလိုဆုံးရချမ်းတယ်ပုံမှတ်ပြန်တော့မြင်မှုရတယ်မှန်မှန်ကန်ကန်ကြိုးစားမှုမှန်မှန်ကန်ကန်အောင်းမြရမယ်မှန်ကန်ကန်တည်ကြည်မှုရှိရမယ်နောက်မူလပဏ္ဍာပါဠိတော်သုလဝေဒနာတုံ့မှာတော့တမာဒိဋ္ဌိဆိုတာကဘာနဲ့တူလဲဆိုတော့ရွှေပရိနေနဲ့တူတယ်ပြန်ဥမာပေးတယ်နော်တမသင်္ကမ္မဆိုတာရှူပရိတဲ့လက်နဲ့တူတယ်။ရှူပရိတဲ့ကသူ့ရွှေကိုကြည့်လိုက်တာနဲ့သိတော့သိတယ်ဒါပေမဲ့ဆုံးဖြတ်ချက်ကတိမ်ချမ်းတယ်။လက်နဲ့ကြိုက်ကြည့်လိုက်တော့ဒီရွှေကဘာလဲဆိုတော့ပိုင်နေနဲ့ဆုံးဖြတ်ချမ်းတယ်ပဲ။တရားတော်လို့မှာကတမ္မာဒိဋ္ဌိမဂ္ဂင်ကိန်းုံနဲ့မရသေးဘူးနော်။အဲဒီဘက်ကတမ္မာသင်္ကမ္မမဂ္ဂင်နဲ့ကိန်းုံမလုံးတာ။ဘုရား။အဲတော့မဂ္ဂင်အလုံးပေါင်း၅ပါးကိန်းရပြောအဲလေ၅ပါးကိန်းရပါ။အဲမဂ္ဂင်၅ပါးအဲ့ဒါရှုဉဏ်၅ပါးပြောပါဦးလေရှုဉဏ်၅ပါးရှုကံကိုဗာနေလိုက်ရှုဉဏ်၅ပါးအဲ့တော့ဆရာတော်ဘုရားကြီးကခင်ဗျားတို့မြားတဲ့မဂ္ဂင်၅ပါးမပြည့်စုံနေတဲ့ဖြစ်ပြက်နေတဲ့ပုံအကျိုးစားပါနဲ့ဒါပြောတာနော်မဂ္ဂင်၅ပါးပြည့်စုံတာဝေဒနာဖြစ်ပြက်နေတယ်စိတ်ရဲ့ဖြစ်ပြက်နေတယ်အဲ့ဒီတော့ကရုပ်ရဲ့ဖြစ်ပြက်နေတယ်ဓမ္မရဲ့ဖြစ်ပြက်နေတယ်ဒါတော့ကိုရှုတဲ့ရှုကံပေါ်မှာပါနော်ကဲတော့တော့ဝေဒနာရှိမယ်ဆိုတော့ဝေဒနာရဲ့ဖြစ်ပျက်ကိုမြင်မှုရပြန်မဂ္ဂင်ကနပါဒါငါခုချိန်ဒီဝေဒနာဖြစ်ပျက်ကိုမမြင်သေးပါလားဝေဒနာရဲ့ဖြစ်ချင်းပျက်ချင်းကိုမဆုံးဖြတ်နိုင်ပါလားဝေဒနာဖြစ်ချင်းပျက်ချင်းကိုကိုယ်တိုင်မသိသေးပါလားဆိုရင်မဂ္ဂင်၅ပါးမပြည့်စုံဘူးပြောရရင်လေမဂ္ဂင်၅ပါးမပြည့်စုံဘူးဘယ်အောင်ဆရာမေကြီးငါလုံးကွဲဖောင်ဖို့ခင်ဗျားတို့ပြည့်စင်တမ်းမရဏရှိတွေကလွတ်မယ်ဗျာငါလုံးကွဲဖောင်စလားမဂ္ဂင်၅ပါးပြည့်စုံတာအတေကလွတ်မဂ္ဂင်၅ပါးပြည့်တော့ဘာလဲအတေပါပါဘာအတေလို့ရှိရင်သူတော်အောင်ခန္ဓာပေါ်ပါရောက်ဘယ်လိုဝိညာဉ်ကဖြစ်ပြက်ရှုတဲ့ဉာဏ်ကလက်ဖြစ်ပြက်ကဘာသက်စာပြည့်တဲ့ဉာဏ်ကဉာဏ်ကရှိပိုင်းပြဿနာမှာမဂ္ဂင်ကပါဘာလဲတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယမတမ္မာတတိတမ္မာသမာဓိပြောတော့တာတစ်ခုစီတစ်ခုစီတစ်ခုစီသေစိတ်ပြောရတာတကယ်တော့ဆုံးရကြဖြစ်ပြက်မြင်လိုက်တယ်မဂ္ဂင်ပရမပါပါဘာမဂ္ဂင်ကပါပြည့်စုံမှာတော့ငါးခေါင်းသူ့ခေါင်းလို့ယူတာလေ
ဲဒီဘက်ကတက်ကြရတိတိလာပေါင်းမလားလာပါဘူးဗျာ။ဒါဒီဝိရဏကခိုင်တာပဲမြဲတာပဲဆိုရဲဒီဥစ္စာရဲ့တက်တရာတိတိလာပေါင်းမလားလာပါဘူးဗျာ။ဟာပြက်ပြီးတော့တေးအေးတာပဲဆိုရဲဥစ္စာရတိတိလာပေါင်းမလားလာပါဘူးဗျာ။ဒါချမ်းမြေလို့လားဝိရဏဖြစ်ပြက်နေတယ်ဝိရဏဖြစ်ပြက်နေတယ်။ကိုယ်တိုင်မြင်ကိုယ်တိုင်တို့တော့တန်မြာမကင်းဘူးလားမကင်းပါဘူး။ဖတ်တယ်ရတဲ့ဆိုဒီဒီနဲ့စကိစ္စာသင်မှာတော့တော်တော်နဲ့တမှုရသစ္စာမသိဘူးလားသိပါရဲ့တမှုရတွေချွတ်ရသိရနေရလားသိပါရဲ့ဒီရောဒသစ္စာဖြစ်ပြမှုတခြင်းဆုံးလိုက်ပါနဲ့ဒီဘက်ကတမ္မာဝါစာတမ္မာကမ္မန္တာတမ္မာအာဇီဝဆိုတော့မဂ္ဂင်၈ပါးလုံးပြည့်မဂ္ဂင်ဘယ်ပါ့၈ပါးပါဗျာအဲ့တော့ခန္ဓာပြည့်ပြတ်ဗာသစ္စာဒုက္ခသစ္စာသိတဲ့ဉာဏ်ကသိတော့မယ်ကိလေသာတွေကသိရတယ်တမှုရတွေချွတ်ရသိရနေရလားကံလက်ရှင်ပါပြည်တော်ရစူတောင်းနဲ့သွားမှာအကျင့်နဲ့ပါအကျင့်ပါအကျင့်နဲ့ကနံပါတ်1ပြိဿသုံးပတ်ကိုခြေခံထားနံပါတ်2ကဒိဋ္ဌိပြပါရမယ်နံပါတ်3ကတံဝေကပါရမယ်နံပါတ်4ကအလုတ်တင်ပါရမယ်နံပါတ်5ကသစ္စာစိုက်ပုံပါရမယ်အင်္ဂါ9ရက်နဲ့ကပ်ညီပြီးတော့အရှုခံပေါ်သမျှကိုနောက်ကရှုမြင်နဲ့လိုက်နာဆက်လက်ကြိုးစားပွားများအတူကြပါသို့လို့တိုက်တွန်းရ9ရက်တိုင်တိုင်ကျေးဇူးဆက်ပေးတဲ့အရှုခံနဲ့ရှုမြင်တင်နန်တရားတော်မြတ်ကြီးကိုဒီရင်မဲ송တဲ့တာဒုသုံးရင်ခေါ်